ဒီနေ့ကျွန်တော် unboxing လုပ်ပေးမယ့်ဖုန်းတစ်လုံးရှိတယ်အဲ့ဒီဖုန်းက Samsung ရဲ့နောက်ဆုံးထွက်ထားတဲ့ mirror နေရာမှာ Samsung A14 ဖြစ်ပါတယ်အဲ့တော့ဒီဘူးထဲမှာဘာတွေပါမလဲအရင်နေ့ A13 နဲ့ရောဘာတွေကွာသွားလဲဆိုတာကျွန်တော်တို့တစ်ချက်တော့ကြည့်လိုက်ကြအောင် packaging လေးကတော့တော်တော်မဆိုးဘူးတော်တော်မိုက်တယ်တက်တက်ရရှိရပြအဓိကဒီဘူးတွေက၄တောင်တော်တော်မိုက်ဒါ A14 ကျွန်တော်စထုတ်မယ်နော် okay ရပြီဆိုတော့ဒီရမှာဘာပါလဲရှင်းနေအနည်းအောင်ဒါကတော့ကျွန်တော်ထင်တယ် manual ပေါ့ဟော charger တော့ပါတယ် type C to C charging ကြိုးဖြူလေးပါတယ်ပေါ့နော်ဒါသူ့ရဲ့ flash တွေမှာလိုမျိုးပဲ adapter တော့မပါဘူးဟိုဒီလိုမျိုး charging cable လေးတော့ပါတယ်ပေါ့နော် okay နောက်တော့သူ့ရဲ့နံပါတ်တွေဒါကတော့ဖုန်းက okay ဒါပဲဗျဘာမှမထွေးဘူးမပါဘူးဒါပဲပေါ့နော်ကုံဝိုင်း Infinity V display triple camera fingerprint okay ဒီဖုန်းကကျွန်တော် first impression တော့လုပ်ဘူးတဲ့ပေါ့နော်ဒါပေမဲ့ unboxing တော့မလုပ်ဘူးပေါ့ဒါကတော့ဒီရောင်လေးပေါ့နော်ဒီရောင်လေးကကျွန်တော်တို့ဒါ silver color လေးပါတော်တော်လေးလှပါတယ်ကျွန်တော်အဲ့လောက်လှမယ်လို့တော့မထင်တော့ဘူး A series အနေနဲ့ဆိုလို့ရှိရင်တော်တော်လှတယ်ပြောလို့ရတယ်ဖုန်းလေးကချစ်စရာလေး type C နဲ့ single down front speaker 25mm jack triple camera set 50 megapixel main ultra wide လည်းပါတယ်ဆိုတော့ full review ကတော့တိတ်မကြခင်လာပါမယ်အခုကျွန်တော် unboxing လုပ်ပြပြီးတော့ကျွန်တော် Samsung A14 ကိုမှ silver color လေးဖြစ်တယ်ပေါ့နော်ကျွန်တော်ဒီဖုန်းရဲ့ first impression ကိုလည်းကျွန်တော်တို့ YouTube မှာ Facebook မှာတင်ပေးထားပြတဲ့ကြောင့်အသေးစိတ်တွားပြီးတော့ကြည့်လို့ရတယ်နောက်ပြီးတော့ဒီ A14 ကိုကျွန်တော်9သိန်းကျော်ဈေးနှုန်းချိန်မှာ long time ကင်မယ်ဆိုလို့ရှိရင်အဆင်ပြေလားမပြေဘူးလားတွေ့ကင်မရာချင်းတွေကဘယ်လိုရှိလဲဆိုတော့ full review ကိုတော့တိတ်မကြခင်လာမှာမဟုတ်လို့ကျွန်တော်တို့ရဲ့ channel လေးကိုလည်း subscribe လုပ်ပေးဖို့နဲ့ Facebook မှာလည်း follow လုပ်ပေးဖို့အားလုံးတောင်းဆိုချင်ပါတယ်ဆိုတော့ကျွန်တော်တို့ Lucas ပါဒါတော့လည်း Lucas ဖြစ်ပါတယ်